အာနာတ္တနာထံမပူပါနဲ့လွယ်လွယ်လေးရရင်ဘယ်လိုလူမျိုးကမှတန်ဖို့မထားဘူးဒါကြောင့်ဘယ်အရာပဲဖြစ်ဖြစ်အာနာလို့ဆိုတဲ့ဇကားတခွန့်ရဲ့နောက်ကွယ်မှာကိုယ့်ရဲ့တန်ဖို့ကိုအလကားမပေးမိပါစေနဲ့ ပြောစီခြင်းလို့ရောလိုက်တဲ့အခါပေါ်တယ်ထင်တာမျိုးအလိုက်သိစွာနဲ့လှုပ်ပေးလိုက်တဲ့အခါခိုင်းလို့ရတယ်ထင်တာမျိုးစစ်လို့အနစ်နာခံတဲ့အခါတိတ်ခါပါစာနှင်းခံရတာမျိုးဒီလိုတွေကြုံတွေ့ရတဲ့အခါအာနာခြင်းရဲ့ဓာတ်ထက်ကလမ်းလျှောက်နေသူကကိုယ်ပဲမဟုတ်လားဒါကြောင့်ကိုပေးဆက်တဲ့အရာတွေနဲ့တန်နဲ့တန်ရံတန်ကြီးတော့ရအောင်ယူပါလောကမှာရှိရှိမဲ့ဖြစ်စီစေတနာပဲဖြစ်စီဘယ်အရာကမှအလကားမရဘူးမြင့်တာပေးလို့မြင့်တာပြန်မရရင်နေပါစေတရှို့တွေကကိုပေးသလောက်ပြန်မရတဲ့အပြင် ကိုယ်အတွက်ဝေဒနာတွေပဲရှံခဲ့တာမျိုးဖြစ်တတ်ပါရဲ့အိမ်တိမ်ပါပဲဖြစ်စေလုပ်ငန်းခွင်မှာပဲဖြစ်စေဆက်ဆံရေးတစ်ခုအိမ်တော်တစ်ခုစတဲ့ဘယ်လိုပေါင်းသင်းဆက်ဆံရေးပဲဖြစ်ဖြစ်အလိုက်သည့်တတ်လွန်သူအနစ်နာခံသူကပဲပို့ပင်ပန်းရသလိုကိုယ်အတွက်ကိုမငဲ့ပဲအရာအားလုံးကိုထမ်းပိုးထားသူစေတနာလွန်ကဲသူကလောကမှာအပင်ပန်းဆုံးသူပါ တ ᱟᱡᱟᱝ လူတိုင်းကိုမြစ်တာပေးပါစစ်ရှင်းတဲ့စေတနာကိုတော့ပေးတဲ့အခါလူရွေးမှန်ပါစေအာနာခြင်းကိုအကြောင်းပြပြီးကိုယ့်ရဲ့ပေးဆက်မှုနဲ့မတန်တာတွေအတွက်အသုံးရှခံမဖြစ်ပါစေနဲ့